ံရွာမြို့ရှိစစ်ကောင်စီရဲ့မအူဂိတ်စခန်းကိုဒေသခံကာကွယ်ရေးတပ်ဖွဲ့များကဝင်ရောက်ပစ်ခတ်လို့စစ်သား6ဦးထက်မနည်းသေဆုံးကြောင်းသတင်းရရှိပါတယ်။စကိုင်းတိုင်းမုံရွာမြို့နယ်မုံရွာမန္တလေးကားလမ်းပေါ်မှာရှိတဲ့အကျန်းဖတ်စစ်ကောင်စီတပ်တွေရဲ့တပ်ဆွဲရာမအူဂိတ်စခန်းကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကဒီကနေ့ဩဂတ်လ15ရက်နှစ်နာရီခန့်မှာလက်နက်ကြီးလက်နက်ငယ်တွေနဲ့ဝင်ရောက်ပစ်ခတ်လို့စစ်သား6ဦးထက်မနည်းသေဆုံးကြောင်းသတင်းရရှိပါတယ်။45မိနစ်ဝန်းကျင်အပြန်အလှန်ပစ်ခတ်မှုဖြစ်ပြီးတော့အကြမ်းဖက်စစ်ကောင်စီဘက်က40မမအပါဝင်လက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်ခဲ့ကြောင်းဒေသကာကွယ်ရေးတပ်ဖွဲ့များအထူးကိမရှိစုခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။အဆိုပါမူခိတ်စခန်းကိုမုံရွာခရိုင်ပြည်သူကာကွယ်ရေးတပ်မတော်ချင်းတွင် Attack Force တရင်2 3တရင်လေးရဲ့အထူးကွန်မန်ဒိုတပ်ဖွဲ့မုံရွာ The Boys အထူးစုံစမ်းစစ်ဆေးရေးအဖွဲ့မုံရွာ Special Dated Jail PDF နဲ့အနောက်မြောက်လွင်မြင်တော်လှန်ရေးအင်အားစု Northwest Plains Revolutionary Force NPRF တို့ပူးပေါင်းကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။